အားလုံးမင်္ဂလာပါရှင်။မိုးဆက်လေကြာနေပြီးတော့ရင်ွေလည်းထွက်တဲ့ချစ်စရာကောင်းတဲ့ humidifier လေးတွေစိုက်မပစ္စည်းအသစ်ပြောင်းဝင်ထားပါတယ်ရှင်။သူ့ရဲ့အသုံးပြုပုံလေးတွေကဘယ်လိုလဲဆိုတာကိုညီမနဲ့တူတူဆန်းကြည့်လိုက်ရအောင်။ဒီ humidifier လေးတွေကကြာတော့ရေက200မီလီဝင်ဆက်ပါတယ်။သူ့ရဲ့ဝက်အားကြာတော့တန်ဝက်ပဲဖြစ်ပါတယ်။သူကကြာတော့နောက်မှာတိုက်စီပေါင်းနဲ့ပလက်ပေါက်ဒါယာကိုထိုးပြီးတော့အသုံးပြုရမှာပါ။တိုက်စီကကြာတော့5.2 ampere ကျိုးနဲ့တောင်းရင်ရပါတယ်ရှင်။ humidifier လေးကိုရေထည့်တော့မယ်ဆိုရင်အရင်ဆုံးအကြည့်အောင်ဖုံးလေးကိုဖွင့်ပေးရပါမယ်။ပြီးရင်တော့ရေအားကြတော့200မီလီထည့်လို့ရပါတယ်။ရေထည့်တဲ့အခါမှာလည်းမဆီမန်လိုင်းတော်ပြီးတော့ထည့်လို့မရပါဘူးရှင်။မဆီမန်လိုင်းကိုကျော်ပြီးထည့်မယ်ဆိုလို့ရှိရင်တော့ရေချင်တာမျိုးဖြစ်တတ်ပါတယ်ရှင်။ပြီးရင်တော့အကြည့်အောင်ဖုံးလေးကိုပြန်ပြီးတော့အုပ်လိုက်ပါမယ်။ပထမဆုံးကလုတ်လေးကမီးရောင်ကလုတ်လေးဖြစ်ပြီးတော့ပထမတစ်ချက်နှိမ့်လိုက်မယ်ဆိုလို့ရှိရင်မီးရောင်9ရောင်ကိုအော်တိုပြောင်းပေးမှာဖြစ်ပါတယ်ရှင်။ဥပမာကိုကခရဲရောင်ကြိုက်တယ်ဆိုလို့ရှိရင်ခရဲရောင်ရောက်တဲ့အခါမျိုးမှာဒုတိယတစ်ချက်ကိုထည့်နေလိုက်မယ်ဆိုလို့ရှိရင်တော့တရောင်နဲ့ကိုပုံသေးထားထားပေးမှာဖြစ်ပါတယ်။ဒုတိယကလပ်ကိုနှိမ့်မယ်ဆိုလို့ရှိရင်တော့မိုးရေဇလီကြီးကျလာမှာဖြစ်ပါတယ်။သူကလည်းမိုးရေဇအနည်းများ2ဆင့်ချိန်လို့ရပါတယ်။ပြီးလို့ရှိရင်တော့နောက်ဆုံး3ချက်မြောက်ကိုနှိမ့်မယ်ဆိုလို့ရှိရင်ရေဇလီကြီးပြန်ပြီးတော့ပိတ်သွားမှာပါ။နောက်ဆုံး3ခုမြောက်ကလပ်လေးကတော့တစ်ချက်နှိမ့်လိုက်မယ်ဆိုလို့ရှိရင်ရေငွေလေးတွေထွက်လာမှာဖြစ်ပြီးတော့နောက်တစ်ချက်ထည့်နှိမ့်မယ်ဆိုလို့ရှိရင်တော့ရေငွေလေးတွေပိတ်သွားမှာဖြစ်ပါတယ်ရှင်။ကဲအခုလိုမျိုးချစ်ဖို့လည်းအရင်ကောင်းပြီးတော့ကျမရဲ့အတွက်လည်းအထူးသင့်ကြော်တဲ့ Rain Cloud Humidifier လေးတွေကိုမှာရည်နေဆိုလို့ရှင်တော့ညီမတို့ transfer ban ကိုလန်လာခဲ့ဖို့ဖိတ်ခေါ်ပါရစေ။အားလုံးပဲကျေးဇူးများတင်ပါတယ်။